အခုလိုမိုးအေးလေးနဲ့အစားချင်ဆုံးအရာကိုပြောပါဆိုရင်ဟော့ပေါ်ပဲဖြစ်မှာပါဟုတ်ပါတယ်ဆန်ကအခုနည်းနည်းတော့ရွှေလာကိုရောက်လာပါဆန်ကရွှေလာစ2014ရပေါ့နော်အခုဆို12နှစ်လောက်ရှိနေပြီစိုင်းနေအားလုံးထဲမှာမာဒီနည်းနည်းတော့ကအချင်းကြီးကိုလည်းပူကြိုက်တယ်အသား quality ကိုလည်းပူကြိုက်လို့နည်းနည်းတော့လာပြီးတော့စားတာဒီဆိုင်မှာဆန်ကြိုက်ဆုံးကပစွန်ချောင်းရဲ့အမဲကျွတ်လုံးရဲ့ပြီးတော့ထိုင်ဝမ်ဝက်သားနဲ့ထမင်းရဲ့ပါပြီးရင်အစစ်မြင့်ပါလေအမဲနှစ်ပန်းသားလားမသိအဲ့ဒီအမဲသားကကြတော့သူကအစီတစ်ထက်အသားတစ်ထက်နဲ့ဝက်သားဘေကွန်လေးကိုစားနေရတယ်လို့မျိုးလေးအခုမွေးနေဆန်ကတော့ခောက်ဆွဲမစားဘဲနဲ့ဒီကဝါးဦးကြာစံလေးနဲ့တွဲစားပါတော့အမဲကျွတ်လုံးသားကလည်းအီလေးနဲ့လေဝါးစရာမလိုဘူးကွာစားလိုက်ရင်ပါစက်ထဲမှာပျော်ဝင်သွားတဲ့ taste မျိုးကွာဟင်းရီကတော့ဒီနေ့ရွှေဟင်းရီပဲတောက်ခဲ့ပေါ့နော်သူရွှေပြုံသီးနဲ့လှုပ်ထားတာလေသူလည်းတောက်လို့ကောင်းတယ်ဟော့ပေါ့စားပြီးတော့ဒီညောင်တုံးလဲထဲမှာရှိရဲ့လက်သေးဆိုင်မှာဇန်ဒီလက်သေးအသစ်သဆုမေပေါ့နော်ဒီတစ်ခါဒီ TikTok မှာတွေ့တဲ့ဒီလေးပြပုံလေးချစ်လို့လေအဲ့လေးပြပုံလေးနဲ့အားလေးကိုဆိုင်မှာပြတာဒီဆိုင်လေးကအမားတွေကနေစိတ်လေးရှိရတအားလေးသဘောကောင်းနေရောက်တာနဲ့တခါတည်း coffee တောက်မလားအေးတောက်မလားနဲ့စူဇန်လုံးသမျှဆိုင်နေထဲမှာဒီဆိုင်လေးအဆင်ပြေတယ်ဈေးလေးဖဲဖြစ်တယ်ပေါ့နော်အခုလက်သေးလုံးရင်းနဲ့6တော့ပါပေါင်းတင်လိုက်ပါတယ်အဲ့ဆိုင်ကနေပြန်တော့ဒီညောင်နှုံးလန်းထဲမှာရှိရ80ခွန်လားရှိုးသူကလည်းပဲ2020ကဖွင့်နေရဇန်စားလာတာဒီဆိုင်မှာထင်းမီနဲ့กินထားတဲ့အမဲသားတို့ဝက်ကုတ်သားတို့ကြက်သားတို့กินရတယ်ကွာဒါပေမဲ့မစားရတာတော်တော်ကြာပြီဝက်သားနဲ့မဲသားမရတာတော်တော်ကြာပြီဆိုတော့အခုရတယ်ပြောလို့ဇန်3ပွဲမှာခဲ့တယ်ပြီးတော့ဒီဆိုင်ကအာလူးမလာလည်းအရန်ကောင်းတယ်ကဲအခုတော့မြို့သားနဲ့တူတူတင်သားစားလိုက်ပါအောင်မယ်ဆုံးထိကြည့်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ဘလော့တွေမှာပြန်တွေ့ပါမယ်နော်